ရမလို့ရေရဲကြီးကြီးမားမားရှိတဲ့သူဟာအမျိုးဆောင်မှုလိုတယ်အဲ့တော့အိုဘားမားလူဖြူနဲ့အိမ်အောင်ကြတာလားနီဂရိုးမနဲ့အိမ်အောင်ကြတာဘာနဲ့တော့အမဲချင်းအမျိုးမဆောင်ဘူးလားတကယ်တမ်းပြောရင်အဖြူမသူတို့ထက်ပိုမမြင်ဘူးလားမြင်ယူလားအဲ့မှတ်တာအဲ့လိုပဲအင်္ဂလန်မှာမျိုးဆောင်မှုတွေဆိုတာရှိတယ်အတုမင်းသားအယက်သူနဲ့ညာတော့နှစ်ခုတစ်ခုခုပဲရွေးချယ်ရတော့မယ်တကယ် alternative ချစ်သူကိုစွန့်မလားထီးနှံကိုစွန့်မလားဒါပဲအင်္ဂလန်ဘုရင်ကအယက်သူနဲ့အိမ်တော်ပြုခွင့်မရှိဘူးအမျိုးဆောင်အဲ့တော့အတုမင်းသားထီးနှံကိုစွန့်ပါတယ်အဲ့တော့အင်္ဂလန်ဆိုတာဒီမိုကရေစီရဲ့မိခင်ဘိုးအိမ်နိုင်ငံကြီးမဟုတ်ဘူးလားသူ့နိုင်ငံမှာလည်းအမျိုးဆောင်ခြင်းဆိုတဲ့ဥပဒေမရှိဘူးလားအခုအဲလီဇဘက်ဘုရင်မကြီးရဲ့သားချာမင်းသားဒိုင်ယာနာနဲ့ညားတယ်ဒိုင်ယာနာအရက်တူသားလေးနှစ်ယောက်ထုံးကားတယ်ဟယ်ရီတို့ချာလီတို့ဟောပြီးတော့ဒိုင်ယာနာနဲ့ချာမင်းသားနဲ့ကွဲသွားကြတယ်ဒိုင်ယာနာကအရွယ်တိုက်ပြီးတော့တွဲတယ်တွဲမဲ့တွဲတော့လေတကယ်ကလားနဲ့မှသွားတွေ့ဆော်ဒီအာရေဗျဒိုဒီနဲ့သွားတွေ့တခြားနေရာလည်းမဟုတ်ပြင်သစ်နိုင်ငံပင်လယ်ကမ်းခြေသူတို့ရဲ့နောက်မှာပပါရာဇီတွေလိုက်တယ်ဟို CCTV ကင်မရာလုံခြုံရေးကင်မရာတွေလည်းရှိတယ်ကားတိုက်သေးတယ်လည်းပြောသေးတယ်ကားတိုက်တဲ့လက္ခဏာလည်းမပါဘူးကားတစ်စင်းလုံးကစက်ကူကိုလုံးချေထားသလိုချေမွားပြီးတော့ဒရိုင်ဘာလည်းအသက်ရှင်ပြီးခုချိန်ကြီးကြံတယ်ဘာနဲ့တော့ဒိုင်ယာနာတတ်တဲ့သို့မဟုတ်ဒိုင်ယာနာသေတဲ့တရားခံတို့လက်သေးတို့အဖြေတို့ပေါ်သေးလားအဲ့မှတ်ထားပါတကယ်လို့သာဒိုင်ယာနာကဒိုရီနဲ့ညားသွားရင်ဒိုင်ယာနာရဲ့သားလေးနှစ်ယောက်ရဲ့ထီးနှံအမွေလုံးဝပြတ်သွားပြီဒီသားလေးနှစ်ယောက်ရဲ့ထီးနှံအမွေကိုအတွက်ဟဲ့ဒီဒိုင်ယာနာသိအဲကြောင့်မလို့အင်္ဂလန်ဆိုတဲ့နိုင်ငံကြီးမှာတော့မှာအမျိုးဆောင်ဥပဒေကိုလူမျိုးကိုစောက်ရှောက်ဖို့ထီးနှံဥပဒေဆိုတာမရှိဘူးလားအဲကြောင့်ရဲရဲကြီးမားတဲ့သူကအမျိုးဆောင်ဒီလိုအမျိုးဆောင်မှသာလေကြာလေကြီးလေစိတ်ချမ်းသာကိုယ်ချမ်းသာရှိလေပဲပျော်ရွှင်ရလေအဲ့ဒီလိုမှမဟုတ်ဘူးဆိုရင်ကြာလေစိတ်ဆင်းရလေကြီးလေဒုက္ခရောက်လေဖြစ်မယ်ကောင်းပြီမျိုးဆောင်ဥပဒေလို့ပေါ်ပေါက်ဖို့အတွက်ကြိုးစားကြတဲ့အခါကျတော့ပြည်တွင်းပြည်ပမီဒီယာတွေမေးလိုက်ကြတာမြင်လိုက်ကြတာရှင်ဗျာမျိုးဆောင်ဥပဒေပြဋ္ဌာန်းတာအဆုံးမရောက်ဘူးလားဟာဘုရားတရားတော်လိုက်နာရင်အမြဲတမ်းမျက်စိမှာအလဲတဲ့မှာရှိတယ်မျိုးဆောင်ဥပဒေဘုရားဟောရှိလို့လားရှိတယ်ဗျဘလို့ဟောတယ်လဲစောင့်လေမျိုးနွယ်ဆိုတာပဲလေစောင့်လေမျိုးနွယ်ဘုရားဘလို့ဟောကုလဝံတော်စိတ်တံထတ္တိလို့ဟောတယ်ဗျအဲ့ဒါဘုရားဟောပါမယ်ကဲမျိုးဆောင်ဥပဒေဘုရားဟောနဲ့ညီတယ်ဆိုတော့အစောရောက်လို့မပြောတော့ဘူးအမြင့်ကျင်းမြောင်းတယ်လို့မတိုက်ခိုက်တော့ဘူးလူခွင့်နဲ့မညီဘူးဆိုပြီးတော့လှည့်ပြီးတိုက်ခိုက်အဲ့လိုပုံစံမျိုးတွေဖြစ်လာဒီတော့လူခွင့်ဆိုတာဘာမျိုးသားရေးဆိုတာဘာသိထားဖို့မလိုဘူးလားကျန်စစ်သားမင်းကြီးရဲ့သမီးတော်လေးနာမည်ဘယ်သူလဲရွှေစီဘယ်သူနဲ့ဖြစ်တယ်လဲပရိက္ခယဘာလူမျိုးလဲ
ဆက်စသားမင်းရပေးစားလားဒါပေမဲ့ရွှေရင်စီကနတ်နတ်တက်မဟုတ်ဘူးလားမရရင်ပါရဲ့တေးရတော့မယ်ခုခေတ်မင်းကလေးတွေအသုံးပေါ်ဗျာအဲ့ဒီတိုင်းရွှေရင်စီမှာလည်းသွေးနဲ့သားနဲ့မွေးရပါအခွင့်ရေးရလွတ်လပ်စွာထိမ်းများခွင့်မရှိဘူးလားရှိတယ်ဒါပေမဲ့ရွှေရင်စီဒီဘရင်သမီးတော်ဖြစ်နေတဲ့အတွက်ကြောင့်အမျိုးဆောင်မှုတာဝန်မရှိဘူးလားရှိတယ်အဲ့တော့လူအခွင့်ရေးနဲ့စောင့်လီမျိုးနဲ့ဘုရားဟောနဲ့ထိတ်တိုက်တွေ့မနေဘူးလားကျန်သားမင်းကြီးကသမီးကိုလိုလိုက်ဩငါသမီးလေးစိတ်ဆင်းရဲပါလိမ့်မယ်ကလားနဲ့ပေးသားလိုက်မြန်မာနိုင်ငံရဲ့ထေရဝါဒသမိုင်းတဆိတ်ချိုးပြီးကိုယ်မသွားနိုင်ဘူးလားမသွားနိုင်ဘူးပကံသမိုင်းကရောရာဇဝင်မရိုင်းနိုင်ဘူးလားမသွားနိုင်ဘူးအဲ့ဒီတော့ရွှေရင်စီကိုစောရုံမင်းနဲ့ပေးစားလိုက်စာမှာတော့နာဂသမန်းလို့လည်းပြောတယ်စောရုံမင်းကနော်ရထားရဲ့မြေနာဂသမန်းကမနုဟာရဲ့မြေဘသူနဲ့ပဲညာရွှေရင်စီကိုလူမျိုးကိုဘာသာဝဲကိုတိုင်းသားနဲ့အိမ်တော်ပြုတာတော့မသိကြဘူးလားပရိခယာနဲ့မညာတာလည်းမသိကြဘူးလားသိကြတယ်တကယ်လို့လားပရိခယာနဲ့ပေးစားလိုက်ကလားရဲ့ထုံးစံအတိုင်းနန်းတွင်မှာဝင်ရောက်ချဲ့လဲခဲ့တော့ဒီကနေ့ပကံဖရာတွေအခုချိန်ထိရှိပါဦးမလားထေရဝါဒသာသနာဒီကနေ့ထိတည်ရပါဦးမလားတမိုင်းချိုးကွေမသွားနိုင်ဘူးလားဘိုးကျော်ဆန်းသေတော့မြန်မာနိုင်ငံရေးသမိုင်းဘယ်နဲ့တော့ခါငယ်ကွေမသွားဘူးလားကွေသွားတော့ရောင်စုံသဘုံတွေထပြီးသူတွေမဆင်းရဲဘူးလားအဲ့ဒီလိုပဲဆိုရှယ်လစ်ခေတ်ရောက်တော့ဖသဗလာလက်ထက်တုန်းကရှာခဲ့တဲ့အာဆီယံမှာထိပ်တီးချမ်းသာတဲ့မြန်မာနိုင်ငံအဆင့်အနေပြီးတော့တဖြည်းဖြည်းအောက်ကျသွားမြန်မာပြည်ကြီးမြေကြီးတဲ့ကျွံပြီးနှစ်ပြီးဝင်မသွားဘူးလားအဲ့ဒါတမိုင်းကွေတာမဟုတ်ဘူးလားဘိုးကျော်ဆန်းသေလို့မဟုတ်ဘူးလားနောက်စီဆိုရတက်လာတော့ဟိုနိုင်ငံကဖြတ်တော့ဒီနိုင်ငံဖြတ်တော့မြန်မာနိုင်ငံကြီးကဘာကြီးရဲ့အပြင်ဘက်ရောက်သွားဘူးလားအဲ့ဒါရောတမိုင်းကွေတာမဟုတ်ဘူးလားရွှေရင်စီသာပရိခယာနဲ့ညားထေရဝါဒသာသနာအခုချိန်ဒီခံပါမလားမြန်မာပြည်အခုချိန်ဒီရှိပါမလားအဲ့ဒါပါဒီတော့ဆက်စသားမင်းကြီးယေရှုတင်မကောင်းဘူးလားဒါတောင်မှအခုတရားဝဲမှာလုံခြုံရေးနဲ့ဟောနေရပြီပဋိခယာနဲ့မပေးစားလို့ပေးစားတာပေးစားလာရင်တော့ AK47 နဲ့စောခံကြွားဒီဘက်ကတနတ်ထန်ဒီဘက်ကသပိတ်ပိုက်ဒါမှမဟုတ်လဲတက်နိုင်6လုံးပြူခါချိတ်စွန်းတော်ပြူဒိုင်းဒီဘက်ကကလားဟုတ်ပြဒီဘက်ကသပိတ်ဖွဲ့အဲ့ဒီလိုနေရမယ်အခုထိုင်းနိုင်ငံမှာအဲ့ဒီလိုဖြစ်မနေဘူးလားအဲ့ဒါကြောင့်ဦးဇင်းတို့တွေကကျန်သားမင်းတအားလေးစားတာအဲ့ဒါကြီးပါရောက်လို့ဆိုမဲ့ကျန်စသားဟာရွှေအိမ်စီကိုပဋိခယာအားပေးရင်ွယ်ကျန်စသားဟာရွှေအိမ်စီကိုပဋိခယာအားပေးရင်ွယ်ပကံသမိုင်းဟာရသဝိန်ရိုင်လုံးသမိုင်းတဆိချိုးကွေးဖွယ်ပကံသမိုင်းဟာရသဝိန်ရိုင်လုံးသမိုင်းတဆိချိုးကွေးဝယ်ဒါဆိုရင်လူခွင့်ရေးဆိုတာပါအမျိုးသားရေးဆိုတာပါသိကြဖို့မလိုဘူးလားလူခွင့်ရေးဆိုတာ
လူတဦးတယောက်ရဲ့အခွင့်အရေးပါပုဂ္ဂလိကမဆန်ဘူးလားဆန်တယ်ပါဆိုနဲ့ဆန်တယ်မျိုးသားရေးဆိုတာတမျိုးသားလုံးရဲ့အရေးပုဂ္ဂိုလ်ရေးနဲ့တမျိုးသားလုံးရေးဘယ်အရေးကြီးလဲဘယ်သူဦးစားပေးရမလဲအဲ့ဒါလေးမှတ်လိုက်လူခွင့်ရေးဘိုးရဲ့နိုင်ငံကြီးတွေမှာတော့တဦးတယောက်ရဲ့အခွင့်အရေးနဲ့အများစုရဲ့အခွင့်အရေးအများစုကိုဦးစားမပေးဘူးလားဥမာပါဇက်ပါတယ်လွတ်လပ်စွာစလစ်တောက်ခွင့်မရှိပါရှိလားဒါပေမဲ့အခုလိုအများပြည်သူတွေစုဝေးနေတဲ့နေရာမှာစလစ်တောက်ခွင့်ရှိတာအဲ့ဒါပါကြောင့်မလို့လူခွင့်ရေးကိုသိရှည်ရမတင်နဲ့လူခွင့်ရေးကိုကိုးကွယ်လွှဲလူမျိုးပြောင်းမယ်သာသနာကွယ်မယ်နိုင်ငံပြောင်းမယ်အဲဒါမလို့လူခွင့်ရေးကိုရှည်ရန်တင်လို့ဖြစ်ပါမလားအဲ့ဒါလူခွင့်ရေးနဲ့မြို့သားရေးအဲ့ဒီလိုရောထွေးနေလို့မရဘူးလူခွင့်ရေးဆိုတာတကယ်တမ်းကျတော့ပုဂ္ဂလိကတဦးတယောက်ရဲ့အရေးသာလျင်ဖြစ်တယ်အမျိုးသားရေးရမှာတကယ်အများစုရဲ့အရေးတမျိုးသားလုံးရဲ့အရေးဖြစ်တယ်။ဒါမလို့လူခွင့်ရေးနဲ့အမျိုးသားရေးရောထွေးနေလို့မရတော့ဆိုမဲ့လူခွင့်ရေးနဲ့အမျိုးသားရေးမရောထွေးစေရလူခွင့်ရေးနဲ့အမျိုးသားရေးမရောထွေးစေရလူအခွင့်အရေးမှာတဦးတယောက်သာအမျိုးသားမှာအများအရေးလူခွင့်အရေးမှာတဦးတယောက်သာမျိုးသားမှာအများအရေးအောင်မီလူခွင့်ရေးဆိုတော့လူခွင့်ရေးဘိုးအေအမေရိကန်နိုင်ငံကိုကြည့်အောင်အမေရိကန်နိုင်ငံမှာရှိတယ်အမေရိကန်ပြည်သူအလုံးအသားအယောင်မရွေးဆင်းရဲချမ်းသာမျိုးဘာသာမရွေးတန်းတူအခွင့်အရေးမရဘူးလားရလားအဲ့ဒါလူခွင့်ရေးမဟုတ်ဘူးလားဒါပေမဲ့2001 9/11အရေးခင်းကြီးမှာWorld Trade Center ကြီးဖျက်ဆီးခံလိုက်ရတော့လူအခွင့်အရေးဆိုတဲ့ဘိုးအေနိုင်ငံကြီးကောင်းငုတ်ခံနေတာတို့ခံတီတို့မေတ္တာတို့ကျင့်သုံးသလားအဖဂန်ဝင်မတိုက်ဘူးလားဝင်တိုက်တော့တာလီဘန်နေရင်သေတာဟုတ်ကဲ့လားအဖိုးဖွားတွေကလေးငယ်တွေအမျိုးသမီးတွေအပြစ်မဲ့ပြည်သူတွေမသေးဘူးလားသေတာအဲ့ဒါဆိုအမေရိကန်ကလူခွင့်ရေးချိုးဖောက်ရမရဘူးလားအောင်ပြီအဲ့ဒီလိုလူခွင့်ရေးကိုချိုးဖောက်တာဟာဂျော့ဘုရှ်ရဲ့အာဏာလုံခြုံရေးလားအမေရိကန်နိုင်ငံလုံခြုံရေးလားအမေရိကန်နိုင်ငံလုံခြုံရေးကအမျိုးသားရေးမဟုတ်ဘူးလားအဲ့တော့စောစောတုန်းကလို့အချမ်းဖတ်တွေကိုနှိမ်နှင်းလိုက်လို့အပြစ်မဲ့ပြည်သူတွေတည်သွားတာလူခွင့်ရေးချိုးဖောက်မှုမဟုတ်ဘူးလားမျိုးသားရေးတဲ့ဆိုရင်လူခွင့်ရေးကိုဦးစားပေးသေးလားအလေးထားသေးလားအဲ့ဒီလိုပဲလူတိုင်းခုဟန်ဖုံးလေးတွေကင်ကြတယ်အပြစ်ကင်းတဲ့စကားပွင့်လင်းတဲ့စကားပဲဖြစ်စေပါမူကိုပြောနေတဲ့စကားဈာဖြတ်နားထောင်တာဈာဖြတ်အတန်သွင်းတာကြိုက်ပါမလားဒါလူခွင့်ရေးမဟုတ်ဘူးလားလွတ်လပ်စွာပြောဆိုရတာလူခွင့်ရေးမဟုတ်ဘူးလားအမေရိကန်လည်းအဲ့ဒီလူခွင့်ရေးအပြည့်အဝပေးမထားဘူးလားဒါပေမဲ့အကြမ်းဖက်သမားတွေနဲ့ဆက်သွယ်တယ်လို့ယူဆတဲ့သူတွေကိုဖုံးခိုးနားထောင်တာဈာဖြတ်အတန်သွင်းတာတွေအမေရိကန်ကြီးမလုပ်ဘူးလားလူခွင့်ရေးချိုးဖောက်ရမကြောက်ဘူးလားကဲအမျိုးသားရေးအတွက်ချိုးဖောက်တာလားအာဏာအတွက်ချိုးဖောက်တာလားမျိုးသားရေးအတွက်ချိုးဖောက်တာမဟုတ်လား
အယောင်လူခွေနဲ့မျိုးသားရေးရှင်တွဲလာရင်အမေရိကန်ကြီးဘယ်သူ့ကိုဦးစားပေးလဲအဲ့ဒီလိုပဲဦးဇင်းတို့ကျင်းထောင်တွေမှာဟိုခဲ့တော့ထာဝရဏတွေကဘလို့ရိုက်နှက်တာဘလို့ညှင်းဆဲတာဆုံးတာလူခွေချုပ်ပေါက်တဲ့မီဒီယာမျိုးစုံအော်ကြဟဲ့ကြဆုံးတာဟောလူခွေဘိုးရဲ့အမေရိကန်နိုင်ငံကြီးဝါဒနာမူကျင်းစကားမှာအကြံဖတ်တန်တရားရှိတဲ့လူတွေကိုရက်ရက်ဆက်ဆက်မနှိမ့်ဆက်ဘူးလားလူခွေမချိုးဖောက်ဘူးလားဒါလည်းသူ့နိုင်ငံလုံခြုံရေးအတွက်မဟုတ်ဘူးလားသူ့နိုင်ငံလုံခြုံရေးအမျိုးသားရေးမဟုတ်ဘူးလားလူခွေဘိုးရဲ့နိုင်ငံကြီးလည်းအမျိုးသားရေးဦးစားမပေးဘူးလားအမျိုးသားရေးအတွက်အမျိုးသားလုံခြုံရေးအတွက်အရေးကြီးလာပြီဆိုရင်လူခွေချိုးဖောက်တာတွေမရှိဘူးလားအဲ့ဒီလိုပဲပါကစ္စတန်နိုင်ငံရဲ့အချုပ်အခြာအာဏာကိုတော့မှကျူးကျော်ပြီးတော့ပင်လာတွေကိုပြစ်မတတ်ဘူးလားလူခွေမချိုးဖောက်ဘူးလားအဲ့ဒီလိုပဲအခုအကြမ်းဖက်သမားတွေကိုမောင်းသူမဲတွေနဲ့ဘုံမကျဲဘူးလားဒရုန်းတွေနဲ့ဘုံကျဲတော့အပြစ်မဲ့ပြည်သူတွေပါမသွားဘူးလားလူခွေချိုးဖောက်ရမရဘူးလားသူ့နိုင်ငံလုံခြုံရေးဟာအမျိုးသားရေးမဟုတ်ဘူးလားအမျိုးသားရေးအတွက်အမေရိကန်ကြီးလူခွေမချိုးဖောက်ဘူးလားဒါဆိုရင်ခေါင်းကမှမိုးမလို့ပါယူတစက်မိတ်ကလိုက်ကာဝဲနေလို့ဖြစ်မလားအဲ့အမျိုးဆောင်ဥတွေဟာအမျိုးသားရေးမဟုတ်ဘူးလားဟုတ်လားအဲ့ဒီအတွက်လူခွင့်ရေးကိုထက်တွက်เสียလူလားအဲ့ဒါလေးမှဆိုမယ်တန်တူအခွင့်ရေးပေးထားတာလူအခွင့်အရေးပါတန်တူခွင့်ရေးပေးထားတာမောင်းသူမဲနဲ့ဘုံကျဲတာအမျိုးသားရေးပါအဲ့ဒီလိုဦးဇင်းတို့နိုင်ငံမှာလူတိုင်းကိုအစိုးရကိုယ်တိုင်ကရောလွတ်လပ်စွာကိုယ်ကွယ်မပေးဘူးလားဦးဇင်းတို့ပြည်သူတွေကရောလွတ်လပ်စွာကိုယ်ကွယ်ခွင့်မပေးဘူးလားပေးတယ်အဲ့ဒါလူခွင့်ရေးလေးစားတာမဟုတ်ဘူးလားလူခွင့်ရေးအဲ့မဲ့ကိုယ်လူမျိုးကိုတော့စောက်ရှောက်ဖို့တာဝန်မရှိဘူးလားရှိတာအဲ့တော့လူတိုင်းကိုလွတ်လပ်စွာကိုယ်ကွယ်ခွင့်ပေးထားတာကလူခွင့်ရေးကိုယ်အမျိုးကိုစောက်ရှောက်ဖို့အတွက်အမျိုးဆောက်ဥပဒေပြဋ္ဌာန်းတာကဘာလဲမျိုးသားရေးလူခွေနဲ့မျိုးသားရေးရောလို့ရမလားအဲ့ဒါလေးပါပဲရောလို့လူတိုင်းလွတ်လပ်စွာကိုယ်ကိုယ်ပေးပါတယ်ကိုကပေးလို့ဟိုပြောမယ်ဆိုရင်လူမျိုးတော်တုံတော့မယ်နိုင်ငံတော်ကုံတော့မယ်သာသနာတော်ကွယ်တော့မယ်ဘယ်နဲ့လွတ်လပ်စွာကိုယ်ကိုယ်မပေးဘူးလားပေးလားပေးလိုက်တာပါဖျားဝင်လည်းတက်ကျူးကျော်လို့ကျော်ဖျားပေါ်လည်းတက်ကျူးကျော်လို့ကျော်အဲ့လောက်ထိအောင်တော့ကောင်းတလွတ်ခွင့်ပေးတယ်ဒါပေမဲ့ဒီကနေ့ရှားပါတိရစ္ဆာန်တွေကိုတော့မျိုးသုံးတော့မယ်ဘာညာဆိုပြီးတော့ကုလသမဂ္ဂတခါတည်းဘလို့ထိန်းသိမ်းရမယ်ဘလို့ဆောက်ရှောက်ရမယ်ဘလို့ကော်မတီတွေဖွဲ့စည်းပြီးတော့ဘလို့စီမံနေတယ်လို့လူသားတွေရဲ့လုံးမျိုးတုံးမဲ့အရေးကိုကာဝယ်တာကြတော့လူခွေနဲ့မညီဘူးဆိုဝိုင်းကန်ကွယ်လူတွေကိုတိရစ္ဆာန်တော့လောက်တန်ဖိုးမထားတဲ့သဘောဖြစ်အဲ့ဒါကြီးဦးဇင်းတို့လက်ခံလို့ရမှာအဲ့ဒါလေးဦးဇင်းတို့မှတ်ထားကြရောက်လို့ရွာနိုင်ငံမှာလည်းကိုယ်ကိုယ်နဲ့လွတ်လပ်ပါတယ်အဲ့ဒါလူခွင့်ရေးပါဒါပေမဲ့အမျိုးဆောင်ဥပဒေပြဋ္ဌာန်းတာနဲ့မရောပါနဲ့အမျိုးဆောင်ဥပဒေကအမျိုးသားရေးပါလူတိုင်းကိုယ်ကွယ်မဲ့ဖရာကိုစိတ်တိုင်းကြရွေးချယ်ပြီးကိုယ်ကွယ်ကြပါဒါပေမဲ့လူတိုင်းကိုယ်အမျိုးကိုစောက်ရှောက်ခွင့်တာဝန်ရှိပါတယ်ကိုယ်အမျိုးကိုစောက်ရှောက်ဖို့တာဝန်ရှိတဲ့ဥပဒေနဲ့ပြဋ္ဌာန်းတာကြီးကိုဟောသူတို့တွေကြတော့မြန်မာလူမျိုးတွေကို
နေမျိုးစုံနဲ့ရအောင်ယူသိမ့်သွင်းဟောကိုလူမျိုးကိုကာကွယ်တာကြတော့လူခွေးနဲ့မညီဘူးဆိုပြီးကန့်ကွက်ဒါဟာရေရှည်ဝါမျိုးခြင်းလို့တကားအပိတ်မခံတာစီယိုအကာမခံတာမဟုတ်ဘူးလားအဲ့ဒါမကြည့်ဘူးလားအဲ့ဒါလေးမှတ်ထားကြဆိုမယ်ကိုယ်ွယ်ကွင့်တွေလွတ်လပ်တာလူအခွင့်အရေးပါကိုယ်ွယ်ကွင့်တွေလွတ်လပ်တာအမျိုးဆောင်ဥပဒေပြဋ္ဌာန်းတာအမျိုးသားရေးပါတခြားသောနိုင်ငံတွေလိုက်မကြည့်ပါနဲ့အာဆီယံထဲမှာမလေးရှားနဲ့စင်ကာပူလောက်လေးကိုလေ့လာကြည့်ပါအဲ့ဒီအမျိုးကိုဘယ်လိုစောက်ရှောက်တယ်ဘယ်လိုကာကွယ်တယ်ဆိုတာသိတာပါလိမ့်မလေးရှားလည်းဒီမိုကရေစီမဟုတ်ဘူးလားစင်ကာပူလည်းဒီမိုကရေစီမဟုတ်ဘူးလားဒီကနေ့မြန်မာလည်းဒီမိုကရေစီမဟုတ်ဘူးလားဒီမိုကရေစီချင်းအတူတူစင်ကာပူတို့မလေးရှားတို့မှာမျိုးဆောက်ဥပဒေလောက်တာကိုမကန့်ကွက်ဘူးမြန်မာပြည်မှာမျိုးဆောက်ဥပဒေလောက်တာကန့်ကွက်တာကြတော့ဒီနိုင်ငံရေးသမားတွေတရားသေးလားအဲ့ဒါမှတ်တာနိုင်ငံရေးသမားတွေကိုးကွယ်လို့ရှိရင်အဲ့ဒါလူမျိုးပြောင်းမယ်သာသနာကွဲပဲနိုင်ငံမှာပေးလိုက်ရမယ်အဲ့ဒါကြောင့်တိတ်ကိုးကွယ်နေလို့မရအောင်ပြီဘုရားတော်ဗုဒ္ဓမြတ်စွာဘုရားလူတွေကိုမပြောနဲ့ပို့လောက်လန်းလို့တတ္တဝါလေးတွေပေါ်တော်မှာမေတ္တာတွေကရုဏာတွေမုဒိတာတွေထားရမယ်ဗြဟ္မစိုတရားတွေပွားများရမယ်ကျင့်တော်ရမယ်မဟုတ်ဘူးလားအဲ့ဒါလူခွင့်ရေးမဟုတ်ဘူးလားလူခွင့်ရေးတွေမကဘူးတိရစ္ဆာန်အခွင့်ရေးတောင်မပါဘူးလားလူတွေပေါ်မေတ္တာထားပါဆိုတာလူခွင့်ရေးလေးစားတာမဟုတ်ဘူးလားတတ္တဝါတွေပေါ်မေတ္တာထားပါဆိုကဲတိရစ္ဆာန်အခွင့်ရေးတောင်မပါဘူးလားအဲ့ဒါလူခွင့်အဲ့ဒီမဲ့လူတိုင်းကိုလူမျိုးကြီးပါအောင်လုပ်ဖို့ကိုအမျိုးသားယူစီပါထွန်းကားအောင်လုပ်ဖို့ကိုသာသနာထွန်းကားအောင်လုပ်ဖို့ကိုနိုင်ငံတည်တတ်အောင်လုပ်ဖို့တောင်းမရှိလားရှိတာအဲ့ဒီအတွက်ကို6ကိုအမတ်တစိတ်ပေါ်လာတာမဟုတ်ဘူးလားကို6ကိုအမတ်တစိတ်ဟာအမျိုးသားရေးမဟုတ်လားသူတို့ခွန်ချက်6ပေါ်တော့ကသူတို့တွေလည်းခွန်ချက်6ဆိုင်မှာပဲဈေးဝယ်ရမယ်လို့မပြဋ္ဌာန်းဘူးလားအဲ့ဒီလူ85နှစ်ကျော်ပြဋ္ဌာန်းခဲ့တော့ကမြန်မာလူမျိုးတွေခွန်ချက်6ခဏကိုဖြတ်လို့ဖြတ်စည်းလောက်တာရှိလားအဲ့ဒီလိုပဲခွန်ချက်6ခဏကိုဝိုင်းပြီးတော့ဈေးဝယ်တာတွေအားပေးတာတွေမလုပ်ဘူးလားခွန်ချက်6ခဏပေါ်မနာလို့တူရှိဖြစ်တာမျိုးရှိလားဒီကနေ့မြန်မာပြည်မှာမြန်မာအစိုးရအုပ်ချုပ်နေတဲ့အချိန်မြန်မာပြည်သူတွေအင်အားကောင်းနေတဲ့အချိန်ကိုယ့်မြေကိုယ့်ရေမှာကို6ကိုဆိုင်မှာပဲဈေးဝယ်ရမယ်လို့ပြဋ္ဌာန်းတာမမြတ်တော့ဘူးလားကို6ပြဋ္ဌာန်းရင်ကို6ကိုပြဋ္ဌာန်းလို့မရဘူးလားကို6ဆိုင်မှာပဲဈေးဝယ်လို့ပြောရင်ကို6ကိုဆိုင်မှာပဲဈေးဝယ်လို့ပြောလို့မရဘူးလားကို6ကိုဆိုင်မှာဈေးဝယ်သောအပြင်ဒီဆိုင်ရှင်တွေဟာချမ်းသာကြည်ဝါလာတဲ့အခါဖះမတည်ဘူးလားချောင်းမဆောက်ဘူးလားရမ်းမခံဘူးလားအလူမပွဲဘူးလားသာသနာအတွက်အကျိုးမများဘူးလားအဲ့ဒီလိုပဲဒီလိုချမ်းသာတဲ့သူတွေပေါ်လာရင်အမျိုးသားစီးပွားရေးဟာအမျိုးသားတွေလက်ထဲမှာမရောက်နိုင်ဘူးလားဒီအတွက်ကိုကြောက်ကိုဝိုင်းအားပေးလို့မရဘူးလားအဲ့ဒါကိုဘာကြောင့်ကိုကြောက်ကိုဗမာတွေကတိုက်ကြတာလဲကိုကြောက်ကိုဘာကြောင့်ဗမာတွေကပြစ်မှားကြတာလဲနားမလဲ